ဘယ်မှမြောက်တော့ဘောနော်ကိုသွားလဲခွာနိုင်ထိုးမယ်ဆိုလေဆိုင်နဲ့လည်းပိတ်နေအင်ဂျင်ကကြာရင်လည်းပိတ်နေရွှေမန်းသူမှလည်းမရှိဘူးဒီတိုင်းလည်းဒီအလုံးလေးနေတာလည်းရတယ်ဘောက်စ်ကမရှိဘူးဘောက်စ်ကမရှိတော့ဘာလို့လဲဆိုတော့ဝင်းနေကြတယ်ဗျာရှိရအဲတော့ဝင်းနေကြတော့လောက်ကြည့်လိုက်ဟုတ်ကောင်းလာတယ်ကွာအောင်နောက်ကမပါတော်ရမလေးအိုက်ပလတ်စတစ်အိတ်အကြီးလေးရတငယ်ချင်းစီကနေတောင်းလာသူဆန်ထဲတဲ့အိတ်ကိုတကယ်တော့ဘယ်လိုထည့်ရမလဲဆိုစဉ်းစားများနဲ့အဲ့လိုတိတ်ကလေးနဲ့ပတ်လိုက်တာမစိုးပါဘူးတရဲလေးတော့ဖြစ်သွားတယ်အဲ့ချော်လေကွယ်အလိုမျိုးအစတော့ဘလို့ထည့်ရမှမသိဘူးပေါ့အဲ့အလုံးတွေပဲပြေးထည့်ရမလားပေါ့စတော့မှအောက်ကအပေါက်ပါနေတော့ခါကျအလုံးလေးတွေကထွက်ကြနေအဲ့ပေါ်ပဲတိတ်နေပိတ်လိုက်ရမလားပေါ့ပဲလေးကိုရှောက်စဉ်းစားရင်းနဲ့နောက်ဆုံးရောက်တော့ဒီအမြင့်တွေကိုပဲပိတ်လိုက်မယ်ဆိုပြီးတော့အမြင့်တွေကိုဘွားနေတင်လိုက်တာပေါ့နော်အဲ့လိုတင်ပြီးကြကြတော့တိတ်မထွက်တော့ဘူးတနည်းစင်ပြီးသွားအဲ့တော့ဘွားနေပတ်စံလေးထည့်လိုက်တယ်ပေါ့နော်ပတ်စံလေးထည့်ပြီးကြကြတော့ဘွားနေအမြင့်တစ်ခါတက်အုပ်အဲ့နဲ့ဆိုဒီလိုလေးဆိုရင်ဆိုပြီးတော့တစ်စက္ကန့်ပြီးသွားရောအဲ့လိုပြီးတော့ဘေးကနေမြင်နေရဘေးကနေမြင်နေရတော့ဘယ်လိုထက်လို့ရမလဲဆိုတော့အမြင့်နေထပ်ထည့်ပြီးတော့အလုံးလေးတွေကိုဘေးကနေနည်းနည်းပြန်တိတ်လိုက်တာပေါ့နော်အဲ့တော့ခါကျတော့မမြင်ရတော့အဆင်ပြေသွားရောတိုင်းလေးပြင်လာပါနော်ဆိုပါဘိုင်ဖဲပုံဝဲဝါမေးလာအိမ်မရှိရလေးနဲ့နားစင်တာ DIY surprise ပါဘာဘိုင်ဒီကို DIY ဖြစ်သွား box ကလည်းရှာမတွေ့ရနဲ့ဆိုချင်းခေါင်းနေပြေဖို့ဓမ္မယောမွေးနေ့နဲ့ကွက်တီကြတော့ဘုံနေသွားတိုင်းစေးဆက်ကြတွေ့စီလောင်မေးတဲ့သူ့အိမ်နာချင်းနေကြာတန်ကြောပေးချင်နေဆိုလို့လောအားဌာနလေးတစ်ဖြစ်လာနော်ရောင်လေးစင်းနေ谢呀，那对。花样看，这个花样是什么？Happy birthday to you. Happy birthday dear baby. Happy birthday to you. 我的心窝，是你让我看见感动，我开出花叶，是你让我心动，你写一首情歌，慢慢的副歌，你轻轻的附和，这变成我们的选择。是你让我的世界从那刻变成粉红色，是你让我的心从此都只爱你。精心来雕刻，我是米开朗基罗，用心刻画最幸福的风格。用时间去思量，爱情有点甜，这心愿。爱情有点甜，已经约定过。那呀，他比把这个漂亮点亮了。